ရာဇဝင်ချုပ်ဒုတိယဆောင်အခန်းကြီး24ယောရှသည်အသက်9နှစ်ရှိသောနန်းထံ၍ယေရုရှလင်မြို့၌အနှစ်40ဆိုးဆန်၏မေရောဂန်ဘေရရှေဘမြို့သူဇီးဘီအမည်ရှိ၏ယေပရောဟိတ်ယောရဒန်လက်ထက်ကာလပတ်လုံးယောရှသည်သာရဖျားရှေ့တော်၌တရားသောအမှုကိုပြု၏ယောရဒန်ပေးစားသောမိမနှစ်ယောက်နှင့်ဆုံဖက်၍သားသမီးတို့ကိုမြင်ရ၏ထို့နောက်မှယောရှသည်ဗိမာန်တော်ကိုပြုပြင်ပြီးအကြံရှိလျက်ယေပရောဟိတ်လေဝိသားတို့ကိုစုဝေးစေ၍တင်တို့ဖျားသခင်၏အိမ်တော်ကိုပြုပြင်ခြင်းဟာယူဒမျိုးတို့ကိုလှဲ့လေသဖြင့်နှစ်တိုင်းအစဉ်ဣဒရေလလူအပေါင်းတို့မှငွေကိုခံယူ၍အမှုပြီးအောင်ကြိုးစားအားထုတ်ကြလော့ဟုမိန့်တော်မူ၏။သို့တော်လည်းလေဝိသားတို့သည်မကြိုးစားဘဲနေကြ၏။တပန်းရှင်မင်းသည်ယေဘရောဟိတ်အကြီးယောယဒက်ကိုခေါ်၍တက်တည်ခံတော်မူချက်တဲတော်အဖို့ဒါရုဖျားကြီးကျွန်မောရှေနှင့်စည်းဝေးရာဣဒရေလပရိသတ်ပြုသည့်ဤသူလေဝိသားတို့သည်ယေရုရှလင်မြို့မှဆောက်၍ယူဒာပြည်အရရတို့မှငွေကိုခံယူ၍ဆောင်ခဲ့ရမည်အကြောင်းအဘယ်ကြောင့်မမထားဘဲနေသည်ဟုမေးတော်မူ၏အာဓမမိမအာတလိဤသားတို့သည်ဗိမာန်တော်ကိုဖြိုဖျက်၍ဗိမာန်တော်၌ပူဇော်သောဗန္ဒာရှိသမျှတို့ကိုလည်းပါဠိဖျားတို့အားပူဇော်ကြ၏ရှင်ပြန်အမိန်တော်အတိုင်းတစ်တာကိုလှုပ်၍ဗိမာန်တော်ပြင်တကားနာမှာထားကြ၏ဗျာဒခင်ဤကျွန်မောရှေသည်တောမာဣဒရေလမြို့၌ငွေခွဲသည့်အတိုင်းအရပ်ဖျားထံတော်သို့ဆောင်ခဲ့ရမည်ဟုယေရုရှလင်မြို့မှဆ၍ယူရပီအရရ၌ကြော်ညာကြ၏မင်းများနှင့်ပြည်သူပြည်သားများအပေါင်းတို့သည်ဝမ်းမြောက်သောစိတ်နှင့်ဆောင်ခဲ့၍လက်ဆက်တတ်သည့်တိုင်အောင်တစ်တာသေးသူတွင်ထားကြ၏ထိုတစ်တာကိုလေဝိသားတို့သည်ဗန္ဒာတော်တိုက်သေးသူတွင်၍ငွေများသည့်ကိုတိမြင်လျှင်ရှင်ပြန်ဤစီးတော်ကြီးနှင့်ယေဘရောဟိတ်မင်းဤစီးသည်လာ၍ငွေကိုထုတ်ယူပြီးမှတစ်တာကိုသူ့နေရာ၌ထားပြန်၏ထိုသို့နေတိုင်းပြု၍များစွာသောငွေကိုစုထားကြ၏ရှင်ပြန်နှင့်ယောယဒတ်သည်ဗိမာန်တော်ဤအမှုတော်ဆောင်တို့၌ထိုငွေကိုအပ်၍ဗိမာန်တော်ကိုပြုပြင်စေခြင်းဟံပယံသမားလက်သမားပပေသမားပတဲသမားတို့အားပေးဝေကြ၏အလုလုသောသူတို့သည်စူးစား၍ပြုပြင်သည်ဖြင့်ဗိမာန်တော်ကိုပဂတိအဖြစ်၌ခိုင်ခန့်စေကြ၏လက်ဆက်တတ်သောအခါကြံကျွင်းသောငွေကိုရှင်ပြန်နှင့်ရောရတ်ထံသို့ယူခဲ့၍ထိုငွေနှင့်ဗိမာန်တော်၌အမှုတော်ကိုဆောင်ရွက်ပူဇော်ရန်တစားရွှေဖလားငွေဖလားဇွန်များကိုလောက်ကြ၏ယောယဒလက်ထက်ကလပတ်လုံးဗိမာန်တော်၌မိရှုရရစ်ကိုအစဉ်ပူဇော်ကြ၏ယောယဒသည်အို၍ကာလပြည့်စုံရာရောက်လျက်အသက်130ရှိသောတေ၍ဒါဝိမျိုးမှရှင်မြင်းတို့တွင်တင်းကြိုခြင်းကိုခံလေ၏အကြောင်းမူကားဣဒရေလအမျိုးတွင်ဗျာသခင်၌၎င်းအင်တော်၌၎င်းကျေးဇူးပြုသောသူဖြစ်သည်။ယောယဒတ်သေသောနောက်ယူဒမင်းတို့သည်ရှင်မင်းထံတော်သို့လာ၍ရှ िख ိုးကြ၏။သူတို့စကားကိုရှင်မင်းနားထောင်သဖြင့်သူတို့သည်ဘိုးဘီတို့၏ဖျားသခင်သာရတ်ဖျား၏အင်တော်ကိုဆွံ့၍အာရှရပင်နှင့်ယုတ်တုတို့ကိုဝတ်ပြုကြ၏။ထိုအပြစ်ကြောင့်အမျက်တော်သည်ယူဒပြည်နှင့်ယေရုရှလင်မြို့အပေါ်မှတည့်ရောက်လေ၏။သူတို့ကိုသာရတ်ဖျားထံတော်သို့သွေးဆောင်စေခြင်းဟံပရောဖက်တို့ကိုဆေလွတ်တော်မူ၍ပရောဖက်တို့သည်တသက်ခံတော်လဲသူတို့သည်နားမထောင်ကြတပန်းဖျားသခင်ဝိညာဉ်တော်သည်ယေပရောဟိတ်ယောဇတ်သားဇာခရိပေါ်မှတည့်ရောက်၍သူသည်ပရိသတ်အလေမြင့်သောအရာ၌ရက်လျင်ဖျားသခင်မိန့်တော်မူသည်ကားတင်တို့သည်ကိုချိုးကိုပြည့်စေခြင်းဟံဒါရုဖျား၏ပြည့်ညတ်တော်တို့ကိုအဘဲကြောင့်လွန်ကျူးကြသည်။တင်တို့သည်သာရဖျားကိုစွန့်သောကြောင့်တင်တို့ကိုလည်းစွန့်တော်မူပြီးဟုမွဲ့ဆို၏လူများတို့သည်သူ့ကိုမကောင်းသောအကြံနှင့်တိုင်ပင်၍ရှင်မင်းအမိန့်တော်နှင့်ဗိမာန်တော်အတွင်း၌ကြောက်ခဲနှင့်ပြည့်၍တတ်ကြ၏ထို့သောယောရှမင်းကြီးသည်ဇာခရိအဖယောယဒပြုသောဂျေစုကိုမအောင်မေ့တားကိုတတ်လေသည်တကားဇာခရိသေသောအခါဤအမှုကိုသာရဖျားသည်ကြီးစုစစ်ကြောတော်မူမည်ဟုဆို၏
ထိုနှစ်ဆုံး၌ရှုရီတပ်သားတို့သည်စစ်ချီ၍လာကြသဖြင့်ယူဒာပြည်ယေရုရှလင်မြို့သို့ရောက်မှမူးမတ်အရာရှိအပေါင်းတို့ကိုတုတ်တင်ပယ်ရှင်း၍လက်ရဥစ္စာရှိသမျှတို့ကိုဓမ္မသက်ရှင်ဘီယံထံသို့ပေးလိုက်ကြ၏ယူဒာလူတို့သည်ဘိုးဘီတို့၏ဖျားသခင်သာရတ်ဖျားကိုစွန့်သောကြောင့်များပြားသောအလုံးရင်ဖြစ်တော်လေနေသောရှုရီတပ်အလုံးရင်လက်သို့သာရဖျံအတော်မူ၍ရှုရီလူတို့သည်ယောရှက်ကိုတရားစီရင်ကြ၏ယံသူထွက်သွားသောအခါယောရှက်သည်ကြီးစွာသောဒုက္ခကိုခံရလျက်နေရစ်သည်ဖြစ်၍ယေပရောဟိတ်ယောယဒသားတို့ကိုတတ်သောအဖြစ်ကြောင့်မိမိကျွန်တို့သည်တင်းဖွဲ့၍တလွန်ပေါ်မှတေးအောင်လှုပ်ကြံကြ၏ထိုမင်းကိုဒါဝိမြို့၌တင်းကြိုတော်လဲရှင်မင်းတို့တွင်မတင်းကြိုလောက်ကြံသောသူကအာမုံအမျိုးသမီးရှိမတ်သားယောစပတ်နှင့်မောဘအမျိုးသမီးရှိမရိတ်သားယေဟောစပတ်သည်ယောရှသည်တားရှိခြင်းအရာလေးသောမှုကိုထမ်းခြင်းအရာဗိမာန်တော်ကိုပြုပြင်ခြင်းအရာတို့သည်ယာဇဝင်နှင့်ဆက်သောစာ၌ရေးထားလျက်ရှိ၏တားတော်အာမစီသည်ခမည်းတော်အရာ၌နန်းထိုင်၏ယောဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး25အာမစီသည်အသက်25နှစ်ရှိသောနန်းထံ၍ယေရုရှလင်မြို့၌29နှစ်ဆိုးဆန်၏မေရောဂါယေရုရှလင်မြို့သူယုတ်တန်အမည်ရှိ၏ထိုမင်းသည်သာရဖျားရှေ့တော်၌တရားသောအမှုကိုပြုတော်လဲစိတ်နှလုံးမစုံလင်အာမစီသည်မင်းအာနာတီတော်ခါခမည်းတော်မင်းကြီးကိုတတ်သောကျွန်တို့ကိုတတ်လေ၏။တန်းအတွက်အဖသည်အသေးမခံရအဖအတွက်တန်းသည်အသေးမခံရလူတိုင်းမိမိအပြစ်ကြောင့်အသေးခံရ၏ဟုမောရှေပညတ်ကြီးကျမ်းစာ၌ရေးထားလျက်ရှိသောသာရဖျား၏ပညတ်တော်ကိုစောင့်ရှောက်၍ထိုကျွန်တို့၏သားများကိုမတတ်ဘဲနေကြ၏။အာမစီမင်းသည်ယူဒလူတို့ကိုစုဝေးစေ၍ယူဒလူနှင့်ဗင်ယာမင်လူတို့တွင်အဆွေအမျိုးအလိုက်လူတထောင်အုပ်တရာအုပ်တို့ကိုခန့်ထား၏။အသက်20လွန်၍လှံနှင့်ဒိုင်းကိုကင်တတ်သောစစ်သူရဲခေါင်းတို့သည်စည်ရင်းဝင်သည့်အတိုင်း3သိန်းရှိကြ၏။ခွန်အားကြီးသောဣတရီလသူရဲ့တသိန်းကိုလေငွေအခွက်တထောင်နှင့်ငှား၏တို့ရတွင်ဘုရားသခင်ဤလူတယောက်သည်လာ၍အိုးမင်းကြီးဣဒရေလတက်ကိုမလိုက်စေနှင့်ဒါရတ်ဘုရားသည်ဣဒရေလလူတီးဟုသောအေဖရင်အမျိုးသားအပေါင်းတို့နှင့်အတူရှိတော်မမူမင်းကြီးသွားလိုလျင်သွား၍စစ်တိုက်ခြင်းကခိုင်ခန့်တော်လေရန်သူရှိမှဘုရားသခင်ရှုံးစေတော်မူမည်ဘုရားသခင်သည်မဆခြင်းက၎င်းနှိမ့်ချခြင်းက၎င်းတဏ္ဍံတော်မူ၏ဟုပြောဆိုလျှင်အာမစီကဣဒရေလတ်တက်ကိုငှား၍ငွေအခွက်တထောင်ကိုပေးမိသောကြောင့်အဘယ်သို့ပြုအပ်မည်နည်းဟုဘုရားသခင်၏လူကိုမေးမြန်းသောဘုရားသခင်လူကထိုမြမကသာရဘုရားသည်တာ၍ပေးနိုင်တော်မူသည်ဟုပြန်ပြော၏ထိုအခါအာမစီသည်အေဖရင်ပြည်မှရောက်လာသောစစ်သူရဲတို့ကိုခွဲထား၍မိမိတို့နေရာတို့ပြန်သွားစီခြင်းကလွတ်လိုက်သဖြင့်သူတို့သည်အလွန်အမျက်ထွက်၍ယူဒာပြည်သားတို့၌အညှိုးထားလျက်မိမိတို့နေရာတို့ပြန်သွားကြ၏အာမစီသည်လည်းကိုကိုခိုင်ခန့်စီ၍စားကြိမ်တို့တက်ချီသဖြင့်ဇီးရတောင်သားတထောင်ကိုလှုပ်ကြံလေ၏ယူဒာမျိုးသားတို့သည်လူတထောင်ကိုအရှင်ဖမ်းပြီးလျှင်ကြောက်တောင်ထိတ်သို့ဆောင်သွား၍ကျိုးပဲ့စီခြင်းကအောက်သို့တွန်းချကြ၏ဝိုင်း၍တိုက်ရသောအခွင့်ကိုအာမစီမပေးလွတ်လိုက်သောစစ်သူရဲတို့မူကားရှမာရိမြို့မှဆက်၍ဘေတောယုမြို့တိုင်အောင်ယူဒာမြို့တို့ကိုတိုက်သဖြင့်လူ3,000ကိုတတ်၍လက်ရဥစ္စာအများကိုသိမ်းသွားကြ၏အာမစီသည်အေဒုံအမျိုးသားတို့ကိုလှုပ်ကြံရာမှပြန်လာသောအခါဇီးရတောင်သားကိုးကွယ်သောဖျားတို့ကိုဆောင်ခဲ့၍ကိုယ်တိုင်ကိုးကွယ်ရာဖျားဖြစ်စေခြင်းကတီထောင်လျက်သူတို့ရှေ့မှဥညွတ်ချ၍နန္တာဘောင်းကိုမီးရှို့လေ၏အာရဗျာဒီအာမစီကိုအမျက်ထွက်၍ပရောဖက်ကိုဆေလွတ်တော်မူသည်ကမိမိလူတို့ကိုယန္တုလက်မှမကယ်နိုင်သောတပန်းမျိုးသားဖျားတို့ကိုအပေးချောင်းစီးကတ်တနည်းဟုပြောဆိုလျှင်ရှင်မြင်ကတင်သည်တိုင်မင်းမူးမှဖြစ်တော်
ိတ်ဆိတ်စွာနေလောအဘယ်ကြောင့်ယာဇဝတ်ခံခြင်းတည်းဟုဆိုသောပရောဖက်ကမင်းကြီးသည်ငါပေးသောတည်းစကားကိုနားမထောင်ဤအမှုကိုပြုမိသောကြောင့်ဘုရားသခင်သည်မင်းကြီးကိုဖျက်ဆီးမိကြံတော်မူသည်ကိုငါတိမြင်သည်ဟုပြောဆိုပြီးလင်တိတ်ဆိတ်စွာနေလေ၏ထို့နောက်အာမစီသည်တိုင်ပင်ပြီးမှဣဒရီလရှင်မြေယေဟုသားဖြစ်သောယောခတ်ဤသားယေဟောရှာထံသို့တန်တမန်ကိုဆေလွတ်၍ငါတို့သည်မျက်နှချင်းဆိုင်မိကြကုန်အံ့ဟုမှားလိုက်လျင်ဣဒရီလရှင်မြေယေဟောရှာကလေဗနုန်စုပင်သည်လေဗနုန်အာရစ်ပင်ထံသို့ဆေလွတ်၍တင့်သမီးကိုငါသားနှင့်ပေးစားပါဟုဆိုစဉ်တွင်လေဗနုန်သားရဲတကောင်သည်လျှောက်သွား၍စုပင်ကိုနှိမ့်မိ၏တင်ကငါသည်အေးတုံလူတို့ကိုလှုပ်ကြံပြီးဟုဆိုလျက်ဝါကျွားကျင်သောစိတ်မြင့်လှ၏တို့အတွင်ကိုနေရာ၌နေလော့တင့်ကိုယ်တိုင်နှင့်ယူရပြည်သည်ဘေးရောက်၍ဆုံးရှုံးစေခြင်းငှာအဘယ်ကြောင့်အမှုရှာသနည်းဟုယူရရှင်မြေအာမစီကိုပြန်၍မှားလိုက်လေ၏ထိုစကားကိုအာမစီသည်နားမထောင်အကြောင်းမူကားအေးတုံပြည်ဖျားတို့ကိုစီးကပ်သောကြောင့်ယန္တုလက်သို့အချင်းခံဘုရားသခင်စီရင်တော်မူ၏ဣဒရေလရှင်မင်းသည်စစ်ချီ၍ရှင်မင်းနှစ်ပါးတို့သည်ယူဒပြည်ဘက်ရှေမဲ့မြို့၌မျက်နှချင်းဆိုင်မိကြသဖြင့်ဣဒရေလအမျိုးသားရှေ့မှယူဒအမျိုးသားရှုံ၍အတီးတီးတို့သည်မိမိတို့နေရာသို့ပြေးကြ၏ဣဒရေလရှင်မင်းယေဟောရှာသည်ယူဒရှင်မင်းကစီတန်ဖြစ်သောယောရှာဤတန်အာမစီကိုဘဲရှေမဲ့မြို့မှဖမ်းမိ၍ယေရုရှလင်မြို့သို့တွားပြေးလင်ယေရုရှလင်မြို့ယိုအတောင်400ကိုအေဖရင်တကားမှသည်ဒေါန်တကားတိုင်အောင်ဖြိုဖျက်လေ၏။အောဘဘေဒုံလက်တွင်ဗိမာန်တော်၌ရှိသမျှသောရွှေငွေမှဆ၍တစားအလုံးစုံနှင့်နန်းတော်ဗန္တာအလုံးစုံကို၎င်းအာမခံသောသူအချို့ကို၎င်းယူ၍ရှမာရိမြို့သို့ပြန်သွား၏။ဣဒရီလရှင်မြေယောခတာယေဟောရှာတည်သောနောက်ယူဒရှင်မြေယောရှာသားအာမစီသည်15နှစ်အသက်ရှင်သေး၏အာမစီပြုမှုသောအမှုရာကျွင်းသမျှအစအဆုံးတို့သည်ယူဒရာဇဝင်နှင့်ဣဒရီလရာဇဝင်၌ရေးထားလျက်ရှိ၏အာမစီသည်ထာဝရဘုရားနောက်တော်သို့လိုက်ရာမှလွှဲသွားသောနောက်သူဤတဖက်ယေရုရှလင်မြို့၌တင်းဖွဲ့ကြ၍သူသည်လခိရှမြို့သို့ပြေးသည်တွင်ထိုမြို့သို့ဆေလွတ်၍တတ်စီပြီးမှမြင်းပေါ်၌တင်လျက်ယေရုရှလင်မြို့သို့ဆောင်ခဲ့၍ဘိုးဘေးတို့နှင့်အတူဒါဝိဒ်မြို့၌တင်းကြိုကြ၏ကိုယ်ရင်တို့ဩဝါဒစာပထမဆောင်အခန်းကြီး15အငယ်35မှ49ဒေလွန်သောသူတို့သည်အဘယ်သို့ထားမြောက်ကြမည်နည်းအဘယ်သို့သောကိုနှင့်ပေါ်လာကြမည်နည်းဟုတစုံတစ်ယောက်သောသူမေးလိမ့်မည်အချင်းလူမိုင်းတင်ဆိုင်ပြိုသောမျိုးစေ့မပြတ်လျမရှင်တဲ့ထိုမှတပါမျိုးစေ့ကိုဆိုက်သောအခါနောက်ဖြစ်လက်တန်သောကိုကိုမဆိုင်ဂျုံစပားဖြစ်စေအခြားသောစပားဖြစ်စေအစေတတ်တကိုဆိုက်တတ်၏ဖျားသခင်သည်အလိုတော်ရှိသည့်အတိုင်းကိုကိုပေးတော်မူ၏မျိုးစေ့အသီးသီးတို့အားလည်းမိမိတို့မျိုးအတိုင်းကိုကိုပေးတော်မူ၏အသားရှိသမျှတို့သည်တစ်မျိုးဒီမဟုတ်လူသားတစ်မျိုးအမဲသားတစ်မျိုးငါးသားတစ်မျိုးငှက်သားတစ်မျိုးအသီးသီးရှိကြ၏ကောင်းကင်အကောင်ထဲလည်းရှိ၏မြေကြီးအကောင်ထဲလည်းရှိ၏ကောင်းကင်အကောင်ထဲဤကုန်းအန္တရာလည်းတစ်မျိုးမြေကြီးအကောင်ထဲဤကုန်းအန္တရာလည်းတစ်မျိုးဖြစ်၏နေဤကုန်းအန္တရာတစ်မျိုးလာဤကုန်းအန္တရာတစ်မျိုးကျယ်တို့ဤကုန်းအန္တရာတစ်မျိုးအတိတိရှိကြ၏ကျယ်တို့ဤကုန်းအန္တရာသည်လည်းအတိတိအခြားခြားဖြစ်ကြ၏ထိုနည်းလူသေးသောသူတို့ဤထားမြောက်ခြင်းအကြောင်းအရာဖြစ်၏ကိုယ်သည်စိုက်သောအခါပုတ်တတ်သောတဘောရှိ၏ထားမြောက်သောအခါမပုံနိုင်သောအဖြစ်၌တည်း၏စိုက်သောအခါကုန်းအန္တရာပြတ်၏ထားမြောက်သောအခါကုန်းအန္တရာနှင့်ပြည့်စုံ၏စိုက်သောအခါအစွမ်းမရှိထားမြောက်သောအခါအစွမ်းနှင့်ပြည့်စုံ၏စိုက်သောအခါဇာတိပဂတိကိုဖြစ်၏ထားမြောက်သောအခါဝိညာဏကိုဖြစ်၏ဇာတိပဂတိကိုတစ်မျိုးဝိညာဏကိုတစ်မျိုးရှိ၏ကျမ်းစာလာသည်ကရှေးဥစွာသောလူအာရန်သည်အသက်ရှင်သောတတဝါဖြစ်၏ဟုလာသည်ယခုတွင်နောက်ဆုံးဖြစ်သောအာရန်မူကအသက်ရှင်စေတတ်သောဝိညာဉ်ဖြစ်၏ဝိညာဏကိုဒီရှေးဥစွာဖြစ်သည်မဟုတ်ဇာတိပဂတိကိုဒီရှေးဥစွာဖြစ်၏နောက်မှဝိညာဏကိုဖြစ်၏ရှေးဥစွာသောလူဒီမြေကြီးကဖြစ်သောကြောင့်မြေသားဖြစ်၏ဒုတိယလူမူကားကောင်းကင်ဘုံကဖြစ်တော်မူသောသခင်ပေသည်မြေသားတို့သည်ထိုမြေသားကဲ့သို့ဖြစ်ကြ၏ကောင်းကင်သားတို့သည်ထိုကောင်းကင်သားကဲ့သို့ဖြစ်ကြလိမ့်မည်
ငါတို့ဒီမြေသားဤပုံတတန်ကိုဆောင်တဲ့ကဲ့သို့ကောင်းကင်သားဤပုံတတန်ကိုဆောင်ကြလိမ့်မည်ဆလံချံခန်းကြီးတရားနဲ့နှစ်အငယ်၁၂မှ၁၈အိုထာဝရဖျားကိုရောဒီနေဆထာဝရဖြစ်တော်မူ၏နာမရောဒီကာလအစဉ်ဆက်တည်ပါ၏ထားတော်မူပါဇီးအုံမျိုးကိုတနာတော်မူပါဇီးအုံမျိုးကိုကဲမတနာရသောအချိန်ချင်းချက်တော်မူသောအချိန်ရောက်ပါပြီကိုယ်တော်ဤကျွန်တို့သည်ထိုမျိုးဤကြောက်ခဲတို့ကိုပင်နှစ်သက်၍သူဤမြေမှုန့်ကိုပင်စုံမဲ့ကြပါ၏တပားမျိုးသားတို့သည်ထာဝရဘုရား၏နာမတော်ကို၎င်းလောကီရှင်မြင်းအပေါင်းတို့သည်ဘုန်းတော်ကို၎င်းကြောက်ရွံ့ကြပါလိမ့်မည်ထာဝရဘုရားသည်ဇီးအုံမျိုးကိုတီထောင်၍ဘုန်းတော်နှင့်တကွထင်ရှားတော်မူလိမ့်မည်ကိုးကွယ်ရမဲ့သောသူတို့ဆုတောင်းခြင်းအကြောင်းကိုမထီမဲ့မြင်မပြုသူတို့၏ပတ္ထနာကိုမတော်မူလိမ့်မည်ထိုအကြောင်းအရာကိုနောက်ဖြစ်လက်တန့်သောလူမျိုးအဖို့ရေးမှတ်ရမည်ပြုပြင်တော်မူလက်တန့်သောလူတို့သည်ထာဝရဘုရားကိုချီးမွမ်းကြလိမ့်မည်